ချိန်မှာမျောလင့်မထားတဲ့ပုံစံမျိုးနဲ့ရောက်လာနိုင်တယ်လို့လည်းယူဆပါရဲ့။သင်တဲ့တနေရာကပြည်စီစိတ်ကိုချိန်ရှိနေတယ်လို့ထင်တယ်။ရှိတာလို့ပြောတယ်။ကျော်လည်းခေတ်ရွေးကိုရင်းနှီးနေခြင်းလို့ပုံမစတာ။ချစ်လို့ပြောကြတယ်ပို့ပြီးတော့မရင်းနှီးခြင်း။ဒီလိုတွေ့တော့မှာဘေးဘွားကြီးရတယ်အကွဲကွဲနှွဲလာပဲဆိုတာအကွဲကွဲအပြည့်ပြည့်ဖြစ်တော့နော်မင်းငါပေါ့မေးတိငါပေါ့ငါပြိပတ်တော့မရှိအတူကလည်းငါတော့ထိခိုက်တာကြောင့်လို့မရမင်းကလေးတယောက်ရဲ့ကိုင်းပြီးနောက်ရှေ့ရဲတိုင်ရရင်ဆိုရှစ်သဘောပေါက်ရဲတိုင်တိုင်ပေါ့ရဲစကဲတော့ချုပ်ပြီးလို့ဆိုတာကိုယ့်ရဲ့အဖြစ်စခန့်ရဲ့တော့ကိုရင်းနေနေတယ်။ညူရစားမရှိဘူးဆိုလဲအခုလို့ဖြစ်လိုက်တော့သူကသားကိုရန်ညှို့ပွင့်နေတယ်လို့တော့ဟာဖေရလေးဗျာဖွဲ့တော့ဘာဖြစ်လဲရန်မွေးကိုစက်ပြေုံပေါ့အမေရဟောဘာလို့လဲ။အော်သူ့ဘာလို့လဲမသိလို့ငါ anonymous အမည်မသိပုံကိုလို့ပြီးထားတာ။ဟုတ်။သူ့ဘာလို့လဲသိပါတော့သူ့နာမည်ကမှတ်ထားမှာပေါ့တကယ်ရဲ့။ရှင်းမပတ်သက်ဘူး။ကျွန်တော်ကချစ်တယ်ရှင်း။ရှင်းတယ်ဆိုရင်ကြောက်တော့သူ့ကိုကိုပေးတယ်။ကြောက်တော့သူ။အကောင်ဘူး။သွားချမောက်စိတ်လှုပ်ရှားကြရတယ်။ရင်ခေါ်ကြရတယ်။အော်မူဖန်ဒီကိုတက်တက်ကြည့်။ကျွန်မလည်းချောစင်းနာသူကျွန်မကိုချစ်ပါရဲ့လို့ပြောလာခဲ့တယ်။ကျွန်မလက်ခံလို့တွေ့ချင်တယ်။ကျောင Yeah, yeah, don't let me be a little bit of your mind.